ရုရှားနိုင်ငံရဲ့ဥဆောင်သတင်းဌာနဖြစ်သော TASS သတင်းအေဂျင်စီဟာနိုင်ငံတကာအာကာသစကန် ISS တွင်အမြဲတမ်းကိုစားပြုရုံးဖွင့်ရန်နိုင်ငံမှအာဂါတာကိုပရီရှင်း Reskomos နှင့်ပူးပေါင်းဆောင်ရွက်မှုစာချုပ်လာထောင်အား노ဝင်မာလ၁၆ရက်နေ့ကလက်မှတ်ရေးထိုးခဲ့တယ်လို့သိရပါတယ်။အာဂါတာမှာပထမဆုံးဥဆောင်သတင်းတောက်ကတော့ရုရှားတူရဲကောင် Reskomos Cosmonaut အလက်ဆဲနာမေဆာဂင်ဖြစ်ပါတယ်လို့ Reskomos အကြီးအကဲ Dimitri Rokosin နဲ့တဘောတူလက်မှတ်ရေးထိုးပြီးနောက် ISS အကြီးကဲစာကိုင်းမိခိုင်းလောက်ကပြောကြခဲ့ပါဗျာ။မစ္စကင်ဟာစီပွားရေးမစ်ရှင်တစ်ခုအတွက်ဆိုရို MS20 အာကာသရင်းနေလိုက်ပါယံဂျပန်ဘီလီယနာနဲ့သူ့ရဲ့စီပွားရေးဂူညိဘေးသူတူနဲ့တူ ISS အတွက်ကာစတန်နိုင်ငံဗိုက်ကူနာကော့စမိုဒရုံတို့ဒီစင်မာလာရှေ့မှထွက်광ရန်စီစဉ်ထားတယ်လို့သိရပါတယ်။ကျွန်တော်တို့တိုင်းပြည်နဲ့ပြည်ပမှာရှိတဲ့လူတိုင်းအာကာသစူးစမ်းလည်လာမှုကိုနားလည်ဖို့အမှန်တကယ်လို့ရှိတာကတော့ကြောက်ရွံ့မှု မယုံကြည်မှုနဲ့လိလ္လူရှိမှုတွေကိုကြော်လာဖို့ပဲဖြစ်ပါတယ်။ဒါကိုထိတွေ့ဖို့ပြည်သူတွေအ ਨੇ ငယ်ရဲရင်လာကြရင်ပါလူသားမျိုးနွယ်တွေအားလုံးကျွန်တော်တို့လူ့အဖွဲ့အစည်းတစ်ခုလုံးကိုထောက်ထားပြီးတော့အာကာသဟာဒါဘာလားဆိုတာပြသလိုတာဖြစ်ပါလေလို့ရိုကိုစင်ကပြောကြခဲ့တယ်လို့စင်ဝါသတင်းဌာနကဖော်ပြထားပါတယ်ရှင်။